တစ်ချက်လောက်အမနာမည်လေးမိတ်ဆက်ပေးပါအောင်ရှင်မင်္ဂလာပါကျမနာမည်အရငူပါပါโอเคရှင်ကျမတော့မမီပန်ဖြစ်ပါတယ်ဟိုကျမ Facebook မှာမမီပန်နာမည်နဲ့စာရေးနေအမီတယောက်ဖြစ်ပါတယ်ရှင်ဟုတ်သူရတော့ဝန်တာပါတယ်ကဲဝန်တာပါရှင်โอเคရှင်ဟုတ်ဟိုအခုအမဆိုလို့ရှိရင်ပေါ့နော်ကိုဝင်ဆောင်တဲ့ချိန်တော့ဆိုအချင်းချင်းတက်တာတွေပြီးတော်တော်ဆူဆူဖြစ်ခဲ့ပေါ့နော်မမီပန်တော့အဲ့လိုမျိုးဖြစ်ခဲ့လာပေါ့နော်အာဟုတ်ဖြစ်ခဲ့တယ်ရှင်ဖြစ်ခဲ့ရဆိုတာကကျမကအဲသူကအပိုင်းချလိုက်တော့မတူဘူးပေါ့နော်ဒါပေမဲ့ကျမတော့ကကြောက်တော့တခုပို့ဆိုတာပါလဲဆိုကျွန်မပြပမှနေရတယ်ပေါ့နော်ပြပကနေရခမြမဆာဆာအရန်လွမ်းနေပေါ့နော်အဲ့ဒါမစားနိုင်ဘူးနော်အဲချင်းချင်းတက်တာကျတော့ဟိုချင်းချင်းတက်တဲ့အပြင်ကိုဒီအစားအသောက်အပြင်ကိုပေါ့နော်ကျမတို့ဒီအနံ့လို့လူရှင်ဘယ်ပြောမှလဲတခြားဟိုပါလဲအချိန်အပြောင်းလဲနေပေါ့နော်အဲ့အကြောင်းမလို့ကျမတို့တော်တော်လေးတော့ဒုက္ခရောက်ခဲ့ပါတယ်အမအနေနဲ့ဟိုဘလူတွေကြုံခဲ့ရလဲမသိဘူးအဲကျမတို့ကကျတော့အဲ့လိုအကောင်တော်တော်ဆိုးတယ်အနက်ကဘာမှမခံတာအမွှေးနဲ့ရောအဲ့လိုမရှင်းနဲ့ရောဘာမှမရတော်တော်ဆိုးတယ်နော်အဲ့ဒီဆက်ဟုတ်ကဲ့ရှင်အာဘယ်နှလားလောက်ကြာလဲကျမတို့က3-4လလောက်တော့ကြာအာကျမကလည်းကျမတို့ကလုံးဝဟိုကိုလာမွေးတဲ့အချီကိုကျမတော်တော်လေးဆူဆူဝါဖြစ်ခဲ့တယ်ဟိုဘယ်လိုပြောမှလဲအနက်ပေါ့နော်အဓိကကျမဘာမှမသိအနက်တခုဘာမှမမသိဘောနော်အဲ့လိုအနက်နေရပြီးလို့ရှင်ကျမခုမှနေတော့ကင်ချီအနက်လုံးဝမခံနိုင်ဘူးဘောနော်အဲ့တော့အဲ့အနက်ကိုတော်တော်လေးအော်ဒုက္ခရောက်ခဲ့ပေါ့နော်ပြီးတော့အဲကျမအမျိုးသားကိုရီးယားသူတို့ကကင်မချီကိုကျမတို့ဒီမှာမုံညွှန်းချင်လို့စားတယ်ကွယ်ဟင်းပွဲမှာကင်မချီကအမြဲချတော့ကျမအရန်စိတ်ဒုက္ခရောက်ခဲ့တဲ့အရာပေါ့ဟုတ်ကဲ့ရှင်ဟုတ်ကဲ့အဲ့လိုမျိုးတွေကြုံတွေ့တော့ပေါ့နော်ဘလူနေထိုင်ခဲ့လဲမသိဘူးနော်အဆင်ပြေအောင်အမောခလေးကလည်းဘိုက်ထဲမှာရှိနေတော့မစားလို့ကလည်းမဖြစ်ဘူးဟုတ်ကဲ့ရှင်ဟိုဘလူကောင်းလဲအရန်ကိုစိုးခွားနေပေမဲ့လည်းဟုတ်နည်းနည်းတော့ဝင်အောင်တော့ဟိုကော့ကိုစားရတာပေါ့နော်ဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်အဲ့လိုမျိုးမအံထွက်အောင်အဲ့လိုမျိုးလေးဆီယာမာကြီးရောအံပျောက်စေးပါပေးတယ်ပေါ့နော်ဒါပေမဲ့လည်းဟိုကိုကအဲ့လိုအံထွက်သွားလို့ချင်းကလေးတို့အာဟာရမဖြစ်မှပါစိုးတော့လေအဲ့လိုကျိတ်မိပြီးတော့ပဲဟုတ်တယ်ဟုတ်တယ်ကျိတ်မိညိုချရတာပေါ့နော်ဟုတ်ကဲ့ရှင်ဟုတ်ကျမဆိုလိုက်သူပဲလိုပဲမှလည်းအမစားချင်ဘူးပေါ့နော်ဒါပေမဲ့အချိန်ကြီးများများနဲ့နည်းနည်းဟိုပေါ့နော်နည်းနည်းချင်းစီတူတူတူစားတယ်ပြီးရင်တနင်္လာလောက်မစားပဲထားလိုက်တယ်ပြီးတူပြန်စားတယ်ပေါ့အဲ့လိုမျိုးဟိုအချိန်ကြီးများများစားလိုက်တယ်ပေါ့နော်ဒါပေမဲ့အမောင်းကနည်းနည်းပဲပေါ့နော်ဟိုနည်းနည်းချင်းထဲမှာပဲဝင်တဲ့ခါကြတော့လေအဲ့လိုတော့တတ်နိုင်စားရတာပေါ့နော်ဟုတ်ကဲ့ရှင်စားရတာပဲသူလာလိုက်လေးတွေပေါ့စားရတဲ့ဟာလေးတေချာရွေးပြီးတော့နည်းနည်းစီစားဖြစ်တော့ဟုတ်ကဲ့ရှင်ဟိုအမအနေနဲ့ဘာအစားအများဆုံးဖြစ်ခဲ့လဲဘာအစားအများဆုံးလဲဆိုအဲ့ကိုကကြတော့ကိုရောကကြတော့ဟိုမဆလာနဲ့အဲ့အနံ့ကိုစားချင်တာဟုတ်ကဲ့ရှင်အဲ့လိုမျိုးပူရီတို့ဘာတို့အဲ့လိုမျိုးဟုတ်ကဲ့ရှင်အိန္ဒိယစားစာလေးပူစားဖြစ်တယ်ဟုတ်ကဲ့ကျမရောဟုတ်ဟုတ်အတီးအနံကိုပူပြီးမှစားဖြစ်ခဲ့ပါတယ်ရှင်ဟုတ်ကဲ့ရှင်ပူကောင်းတော့ပါအဲ့လိုပေါ့နော် morning sickness ကတချို့လည်းဖြစ်တယ်တချို့လည်းမဖြစ်ဘူးပေါ့နော်အဲ့လိုမျိုးဘလိုဖြစ်ကြသေးလဲမသိဘူးပေါ့နော်အဲ morning sickness ကခုနပြောသလိုပေါ့တယောက်နဲ့တယောက် hormone ကမတူဘူးပေါ့နော်မတူတဲ့ခါကျတော့ဖြစ်တဲ့သူလည်းရှိရယ်လုံးဝမဖြစ်ဘဲနဲ့ကလေးမွေးသွားတဲ့လူလည်းရှိရယ်ပေါ့နော်ဒါပေမဲ့ကျမကျတော့ဖြစ်တယ်ဖြစ်တာကမှကျမမွေးတဲ့ချီကိုဖြစ်တယ်မှမွေးပြီးရဲ့ချီကိုအဲ့ဒီအကျင့်ကြီးကပါနေရယ်အဲ့လိုမျိုးပေါ့နော်ဟိုလုံးဝဟိုဘလောက်ဆူဆူသွားလဲဆိုကျမဆိုတော့တွားတိုက်လို့မရအောင်တွားတိုက်တယ်လည်းလုံးဝပြုတ်တက်ပြီးအန်ချင်တာပေါ့နော်အဲ့လိုမျိုးလူထိဖြစ်တယ်ပေါ့နော်အမကဘယ်နှလားလောက်ထိကြုံခဲ့လဲမသိအမကျတော့ကိုဝင်ဆောင်6လလောက်ထိပဲအဲ2လကနေ6လလောက်ပေါ့နော်ဒီ4လ5လလောက်ပဲကြာမယ်တဲ့အဲ့မဲ့အဲ6လလောက်ပြီးနောက်ပိုင်းကျတော့စားလို့တော့ရတယ်ဒါပေမဲ့အကုန်လုံးတော့မဟုတ်ဘူးနော်ကိုစားချင်တဲ့ဟာလေးတော့လက်ခံပြီးတော့စားလို့ရမှာနော်ဟုတ်ကဲ့ရှင်စားလို့ရတော့လေအဲ့လိုအတကုံစားတော့တာပဲအဲ့ဒီချိန်ဟုတ်တယ်ဟုတ်တယ်ဘက်ကတော့တစ်ချိန်လုံးစားနေရောအဲ့မှာဝိတ်ကထိုးတက်သွားတာ morning sickness ဖြစ်တော့ ဆိုလို့ရှင်ဝိတ်ကတော်တော်လေးကိုတရတော့မပြည့်ဘူးအဲ့လိုပိန်ချုံးနေတာပေါ့နော်မစားနိုင်တဲ့ခါကျအဲ့ပြီးတော့6လနောက်ပိုင်းစားလဲစားရောပေါင်40လောက်ခုန်တက်သွားတော့140လောက်ထိဖြစ်သွားအကြီးပြတော့အာကြာတော့ကျမမဝဘူးကျမတရားအောင်မှာပဲနေတရားမကျော်ဘူးဟုတ်ကျမဆိုစားပေမဲ့လေဘလို့မဝိတ်ကဖြည်းဖြည်းချင်းပဲတက်တယ်အဲ့လိုမျိုးချိန်ကြတော့ဟုတ်ဆရာဝန်နေဆိုပြောတယ်စားပါစားတော့စားနေတယ်ဒါပေမဲ့သူ့အတူဝိတ်မတက်တော့ကျမလည်းမတက်နိုင်ဘူးနော်အဲ့လိုမျိုးလေးတော့ဖြစ်ခဲ့ရရှင်ဒီနေ့ပေါ့နော်ဒီမေမေလလလေးနဲ့သူဆွေးနွေးသွားတဲ့အတွက်မေမေတို့ရောအဲကျမတို့ဆွေးနွေးရဲ့အထက်မှာပေါ့နော်ဘုဒ္ဓတရားဆရာလေးရမယ်လို့ကျမအနေနဲ့မျှော်လင့်ပါတယ်ရှင့်အဲနောက်ထပ်အစီအစဉ်တွေမှာလည်းဘလို့ရီဆွေးနွေးကြောင်းလဲဆိုတာကိုတော့စောင့်ကြည့်ပြပါဦးเนาะ